ရှေးအောင်နဖျားများပေါ်ထွက်ခြင်းသူတေသနာဖွဲ့တစ်ဖွဲ့သည့်တဲကန်ထားတဲ့ထဲမှာရှေးအောင်နဖျားများ ancient divine ဘိုးတစ်ခုကိုတူးဖော်ရရှိခဲ့ရာမြပေါ်ထွက်လာသည့်အချိန်တွင်မြေကြီးပါတုန်ခါသွားသည်၎င်း၏မော်ဆွမ်းရောက်သည့်လူကိုဆွဲဆောင်ခဲ့ပြီး၎င်းအားထိတွေ့သူကိုအစွမ်းဖြင့်ပြန်လဲတွန်းထုတ်ကတတုလက်တံကိုပင်အယေပြောစေသည်ဤများကိုနဖျား၏စွမ်းအား divine power ပိုက်ဆိုင်သူမှသာအသုံးပြုနိုင်မည်ဖြစ်သည်ကဘာပြက်ကနော့ခန်နစစ်ပွဲလွန်ခဲ့သောနှစ်ပေါင်း3000ကနဖျားမြို့နယ်တွင်ဂေါကလန်တို့အကြဖိကွာဟဲသောပြည်တွင်စစ်ကြောင့်ကဘာဤတစ်ခုလုံးပျက်စီးခဲ့ရသည်မိယာများဖြက်စီးခံရသည့်ပျက်စီးယိုယွင်းနေသောမြို့ Westland City တွင်အသက်ရှင်ကျန်ရစ်သူများစုဝေးနေကြရသည်၎င်းတို့သည်အစားအသောက်နှင့်ရေရှားပါမှုများခံစားနေရသည်ဘေဂျင်းယင်တီရှိသောပြည်မင်မြို့သည်နောက်ဆုံးယင်ကျေးမှုတည်ရှိရာနေရာထက်ပြီးငွေရှိသူများသာဝင်ရောက်နိုင်ကပေါ်မွားသောအရင်းမင်းများရှိသည်ဟုဆိုကြသည်လူမဆန်သောနတ်ဆိုးဆောင်ဖြောင်ပြည်မင်မြို့သည်အုပ်ချုပ်သည်နတ်ဖျားစစ်ပွဲမှကြံရစ်ခဲ့သောစောနတ်ဖျားဆောင်ဖြောင်ထက်သည်သူသည်မတင်နိုင်သောအသက်ကိုရရှိရန်အတွက်ကိုဝင်ဆောင်အမျိုးသမီးများစွာကိုဖမ်းဆီးသည်၎င်းတို့၏ပိုက်ထဲသို့၎င်း၏နတ်ဖျားမျိုးဘီသားကိုထိုးသွင်းသည်ရပ်90ပြေသောအခါတာရင်မောအနစ်တာရာကိုဤပညာမြင့်ကိရိယာများဖြင့်ထုတ်ယူကာသူ့ကိုယ်တွင်ပြန်လဲထိုးသွင်းသည်ဤနည်းလမ်းဖြင့်စောင်းဖြောင်းသည့်နှစ်ပေါင်း3000ကြာအသက်ရှင်နေခဲ့ပြီးအတုံးမဝင်တော့သောကိုဝင်ဆောင်မျိုးသမီးများကိုမိဖို့တဲ့သို့ပစ်ချမိရှို့ပစ်သည်နတ်ဖျားပြန်လဲဝင်စားသူနှင့်ကဲဆယ်ရေးသို့သောစောင်းဖြောင်းသည့်နှစ်တရာတွင်နတ်ဖျားပြန်လဲဝင်စားထားသောသူ၏ခန္ဓာကိုယ်အသစ်ကိုလိုအပ်သည်သူရှာဖွေနေသည်မှာကိုဝင်ဆောင်အမျိုးသမီးရှောင်းမေဤပိုက်ထဲမှခလေးသည်နတ်ဖျားပိရှိနု၏ပြန်လဲဝင်စားခြင်းဖြစ်သည်ကိုမသိခဲ့ပဲရှောင်းမေဤတငယ်ချင်းသည်စောင်းဖြောင်းကိုတစ္ဆာဖောက်လက်ဟန်ဆောင်ပြီးရှောင်းမေကိုထုတ်ယူကိရိယာထဲမှမိဖို့တဲ့ပိချာမိရှို့ပြည့်သည့်အချိန်တွင်လေဝင့်လေဝတ်ပိုင်မှအစံကဲဆယ်ကဲသည်အဘေကြောင့်ဆိုသောသူမသည်စွန်နတ်ဆိုးကိုစန့်ကျင်သောတော်လိုင်း၏အဖွဲ့ resistance မှအဖွဲ့ဝင်ဖြစ်သောကြောင့်ဖြစ်သည်စောင်းဆောင်သူ၏ဆွဲအားနှိုးကြလာခင်းခြင်းတိုက်ပွဲရှောင်းမေကိုကဲဆယ်ပြီးတော်လိုင်း၏ခြေစစ်ခန်းသို့ခေါ်ဆောင်လာခဲ့သည်စောင်းဖရောင်၏စစ်တပ်သည်လိုက်လံတိုက်ခိုက်လာသည်အရေးပေါ်အခြေအနေအပိပင်၏ Tree of Life မှတည်ရွယ်နှုတ်တရွက်သည်တော်လိုင်း၏အဖွဲ့မှလာစီ၏လက်နက်ပေါ်သို့ကျလာသည်ထိုကာလာစီခန္ဓာကိုယ်ထဲသို့ကြီးမားသောဆွမ်းအားများဝင်ရောက်လာခဲ့သည်အမှန်တကယ်လာစီသည်နတ်ဖျားပီစီနူ၏စောင့်ရှောက်သူကာဒီယန်ထက်သောကြောင့်ထိုတရွက်ကြောင့်သူ၏နတ်ဖျားဆွမ်းအားများနိုးကြလာခဲ့ခြင်းဖြစ်သည်လာစီသည်ချက်ခင်းကြုံတက်ပြီးရန်သူကောင်းဆောင်ကိုနိုင်ယူလိုက်သည်နတ်ဖျားများ၏စစ်ပွဲစတင်လာခြင်းလာစီသည်ရှောင်းမေကိုကဲတင်နိုင်ခဲ့သောလေစောင်းဖြောင်းသည်ရှောင်းမေ၏ပိုက်ထဲမှထုတ်ယူထားသောအနစ်တာရကိုသူ့ကိုယ်တွင်ပြန်လဲထိုးသွင်းလိုက်သည်မျက်စိတမိတ်တွင်သူသည်အသက်80ရွယ်အဖားကြီးဘွားကနေလူငယ်တယောက်ဖြစ်ပြောင်းလဲသွားပြီးသူ၏တိုက်ခိုက်မှုစွမ်းအားသည်အမြင့်ဆုံးသို့ပြန်လဲရောက်ရှိခဲ့ပြီးရှေးရောက်နတ်ဖျားများကိုထိန်းချုပ်နိုင်သည့်စွမ်းရည်ကိုပါပိုင်ဆိုင်သွားခဲ့သည်ဤဒီမှာနတ်ဖျားများ၏စစ်ပွဲ War of the Gods တခုစတင်တော်မူဖြစ်သောကြောင့်ပြသနေသည်